Hi အားလုံးပဲမင်္ဂလာပါနှစ်နှစ်ခင်းပါခင်ဗျာကျွန်တော်ရဲ့ Baseball Reaction Channel နေ့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော် channel တွေကိုရောက်ရှိလာရောက်စီတိုင်းအဆက်စားရစီပြကြပါစေလို့ကျွန်တော်ဒီကနေ့ shoot down ပြလိုက်ပါတယ်ခုတ်ကဲ့ဒီနေ့မှာကျွန်တော် reaction လုပ်ပြသွားခြင်းတဲ့ video ကတော့ရဲဘော်ရှမ်းလေးရဲ့ video ဖြစ်ပါတယ်เนาะအဲ့တော့ထိုင်းနိုင်ငံမှာရှိတဲ့ကောအရှင်ကောဝိဒရွှေအုံးပင်ဆရာတော်ရဲ့ဒါဒီဟိုသူ့ရဲ့ဒီတော်လန်ရေးကိုအကြောင်းပြုပြီးတော့ဗောနော်ဒီရှုပ်ပွေနေတဲ့ဟာတွေပေါ့နော်သူပေါ်ထားတာဖြစ်ပါတယ်နော်ဟုတ်ကဲ့သူ့ရဲ့ဗီဒီယိုမကြည့်ခင်ပါဒီဘိုးကြီးနေမျိုးစင်တို့တော်ထဲမှာပေါ့နော်ဒီ PDF လူငယ်တွေကိုဘယ်လိုမျိုးမိန့်ခွန်းပြောလဲဆိုတာတစ်ချက်တော့ကြည့်အောင်နော်ဘာဖြစ်လို့လဲဆိုတော့ဘိုးကြီးနေမျိုးစင်ကမိန့်ခွန်းပြောရင်ရမ်းကောင်းတယ်ပေါ့နော်ကျွန်တော်တို့ကမှဒီကနေ့ကြည်နေတော့ခွန်အားရတယ်ပေါ့နော်အဲ့တော့အားလုံးပဲအတူတူသွားပြီးမှဘယ်လိုမျိုးပြောထားလဲဆိုတော့သွားပြီးမှ relation လုပ်ကြည့်လောက်နော်အဲ့ရမတ်ထောက်ကိုဒီထဲမှာဘာနေတဲ့ဘဝဝင်နေတဲ့စစ်ကြီးတွေနဲ့နောက်ထဲမှာ legend စုဖွဲ့နေတဲ့ဒီကောင်စစ်ကြီးရဲ့မျိုးတွေကိုဒီလိုနွနွတွတွဒီနေ့ဒီနေ့ပြေဆုံးစကားပြောခွင့်ရတဲ့အကြောင်းဝမ်းသာတယ်ဘုန်းကြီးတွေမင်းတို့လိုတာမိုးရှိတဲ့လူငယ်တွေဓမ္မငယ်ရဲဘော်ရဲမျိုးတွေနဲ့ဒီနေ့မှာအခုလိုဒီနေ့ဒီပြရတော့ကျွန်တော်အနေနဲ့ဘုန်းကြီးတွေတာမိုးမတန်ရှိတဲ့မျိုးဆက်ဖြစ်နေမှုလို့အခုလက်ရှိသမိုင်းတစ်ခေတ်မှာကြာရောက်လာတဲ့ပခုံးပေါ်ကြာရောက်လာတဲ့သမိုင်းကြီးတာဝန်တွေကိုတကယ်ကိုရင်ထဲကအုံတော့တွေးခေါ်တဲ့ကယုံကြည်ချက်ရှိရှိเนาะအပြည့်ဝထားပြီးတော့ဒီလိုအသက်ခံတာဘဝနှင်းဆက်ပြီးတိုက်ပွဲဝင်ရမယ်တော်လန်ยีသူရဲ့ကောင်တော်လန်ยีတပ်ဖွဲ့ဝင်ဖြစ်ရွေးချယ်ဆုံးဖြတ်ပြီးတော့ရဲဘော်တို့ဒီမှာစုဖွဲ့တယ်လေ့ကျင့်တယ်တိုက်ပွဲဝင်နေကြတယ်အခက်ခဲတွေကြီးကြီးရှိတယ်ဆိုတော့ထွေထူးပြောကြမလို့သူရဲ့ဘော်တို့ကြည့်နေနေနဲ့နောက်ကနေလမ်းလျှောက်လာကြည့်နေနေနဲ့အမိုင်းထဲမှာဖတ်ဖူးခဲ့တဲ့ဖက်စစ်ဂျပန်တွေကိုတော်လန်စင်ကာလကနိုင်ငံလုံးလဲနေလျောင်းမြင်းဆောင်မကြံရရလက်နက်ကင်ဆွဲရှိတဲ့အဝိစားကောက်ဝစ်ပြီးတော့တိုက်ပွဲဝင်နှွဲခဲ့ကြတဲ့တို့ဘိုးဘေးတွေလက်ထက်ကဖြစ်စီကုန်အောင်မှပြန်မြင်အောင်မိဘိုးဘေးတွေခေတ္တကလည်းဒီလိုပဲဘောင်ကွာ40နှစ်43 44ကာလတွေမှာမြန်မာတိုင်းနိုင်ငံလုံးကိုရက်ဆက်ကြမ်းကြုတ်စွာဖက်စစ်စနစ်နဲ့အုပ်ချုပ်ခဲ့တဲ့ဂျပန်တွေကိုဒီလိုပဲရရလက်နက်ကင်ဆွဲပြီးတော့ဘဏ္ဍာတစ်ဖက်ရရလက်လုံတနတ်တွေနဲ့ရရဒီအိမ်လုံးသားတွေနဲ့ဖတ်ခုတ်ဖတ်တိုက်ခဲ့ကြတဲ့ဘိုးဘေးတွေတို့လည်းတမိုင်းတကယ်ကပြည့်ရခဲ့တဲ့တာဝန်ကိုပြည်ပြွန်ခဲ့ကြတာပဲဒါဒါပေမဲ့တို့တွေကဖက်စစ်ဂျပန်အပါအဝင်အင်္ဂလိပ်အပါအဝင်တွေကိုတို့အသက်ဘဝခန္ဓာတွေကိုယင်းတိုက်ထုတ်လွတ်လပ်ရေးဆိုတာကိုရယူပြီးခဲ့ကြပြီမဲ့လောကရဲ့ကူးဆက်ပြန်ပွားဖြစ်တတ်သောသဘောထားတွေအရသဘောတရားတွေအရဖက်စစ်အမွေဖက်စစ်ဇယဖက်စစ်အကျင့်တွေကိုလက်စင်ကမ်းမွေးမြူပေးခဲ့တဲ့အဒီကာလကစပေါ်ပေါက်ခဲ့တယ်ဆိုတဲ့ DIA ရဆခဲ့တဲ့မြမတပ်မတော်ပဲအဲ့ဒီမှာဖက်စစ်တတိဆိုတာမျိုးစိတ်ချိန်တန်မွေးပွားပေါက်ပွားကြီးကြီးရင့်တက်လာရင်ကောင်းတော်ရောဆိုးတော်ရောအမွေဆုံးပေးတဲ့ဖက်စစ်အမွေကိုရခဲ့တဲ့တမ်းမလို့ဟာအခုအဖိုးရဲ့ရေအဖိုးရဲ့ဗီဇမီးမှာပေါ်တယ်လို့ပြောရတော့အောင်ပဲ1942မှာစတင်တည်တည်ခဲ့တဲ့ဖက်စစ်ဇယိုက်ဟာဖက်စစ်တည်ဟာဖက်စစ်ဗီဇဟာအခု2021ဖေဖော်ဝါရီတည့်ရက်မှာပြောင်းကြမွေးဖွားပြီးတနိုင်ငံလုံးကိုနှိမ့်ဆက်ကလေးဖြူခဲ့တယ်အဲ့တော့ကျွန်တော်ဒီလည်းပဲဒီဖက်စစ်တည်ရှိတဲ့စစ်တပ်ထဲမှာစနစ်နှစ်ဝင်လုခဲ့ပြီးတော့မာရင်းခဲ့ပါတော့ကိုကူကိုလည်းနောင်နာရအောင်ဒါပေမဲ့လည်းဆိုးရရအကောင်းဆိုသလိုဖက်စစ်အုပ်စုရဲ့လုပ်ရက်တွေကိုကောင်းစွာနားလည်တဲ့ဖက်စစ်ထဲကဖောက်ထွက်လာတဲ့စစ်သားအောင်တယောက်အနေနဲ့ခင်ဗျားတို့အခုဖက်စစ်စနစ်ကိုအကျွင်းတိုင်အကျွင်းမဲ့အပီးတိုင်ချိန်မုံနိုင်ကျွမ်းရှိမဲ့သူရဲကောင်းအနေနဲ့လက်တွဲဆောင်ရွက်ခွင့်ရတဲ့အနေအထားကိုရောက်လာတဲ့ကြောင့်ဝဲတာဘူးကြောင့်ကျွန်တော်ပြောချင်တာဖြစ်အဲ့တော့ကျမောင်ညာပဲနော်ဖက်စစ် CID ရှိတဲ့စစ်တပ်တစ်ခါကြောင့်တိုင်းပြည်ကအခုလိုအနေအထားကိုရောက်ခဲ့တာဖြစ်တယ်အဲ့တော့ရဲဘော်တို့တွေဒီဖက်စစ် CID ဖက်စစ်အာဏာရှင်ရဲ့အငွေအသက်နည်းနည်းလေးမှမကျွင်းကြံတော့တဲ့အနေအထားရောက်အောင်တိုက်ခတ်ရမှာဖြစ်တယ်လို့ရဲဘော်တို့လက်နက်ကင်ထားတဲ့လက်တွေလက်နက်ကင်ရင်းနဲ့ရင်ပါတွေးကြုံလာတဲ့အုံနောက်ထဲမှာဖက်စစ်အာဏာရှင်ရဲ့စရိုက်အငွေအသက်အလေးအကျင့်ငူဝါဒကိုကျောင်းဆန်းပြောခဲ့သလိုပြောရင်စောက်ကျစ်လုံးဝမရှိဘူးခုကလေးကတော်လန်ရေးကာလမှာကလေးကခိုင်ခိုင်မာမာကျင့်သုံးမှုတည်းရဲ့
ဖက်စစ်ငွေဆိုတာအာနာမက်တယ်ကိုကျိုးကိုတွက်မယ်တနက်ပြောင်းကထွက်တဲ့အာနာကိုအလွဲသုံးစားလုပ်ပြီးကိုကျိုးအတွက်ရှာဒါဖက်စစ်တွေရဲ့အကြောင်းအရာကိုပြောမင်းအွန်လိုင်းလုပ်ရကိုပဲကြည့်ပါမင်းအွန်လိုင်းအုပ်စုတွေလုပ်နေတဲ့အားဝင်းနဲ့လုံဆောင်ချက်တွေကိုပဲကြည့်ပါရဲဘော်တို့လက်ထက်မှာလုံးဝအာနာရှင်အငွေသက်စွေးကြိုက်မပေါ်ဖို့မပေါ်ဖို့လိုတယ်မတင်သုံးပြီးဖို့လိုတယ်ရဲဘော်တို့အနာဂတ်မှာဆောက်မယ်ကြည့်နော်ဒီမှန်းချက်တွေမှာမပါဝင်ဖို့လိုတယ်အဲ့တော့ဥဆောင်နေတဲ့တရင်တက်ခွဲရွာအစဒီကျောင်းတက်ခွဲတက်စုမူရီယာအစဥဆောင်သူကွန်မန်ဒါအဆင့်ဆင့်ဒီလေဘောင်းထဲမှာအများနဲ့ဆွဲမြင်ထားမှာမတော်ဒီဖက်စစ်အာဏာရှင်စနစ်ဝါရောက်ကိုအပြီးလိုက်ခြေမုံးမဲ့သူတွေဖြစ်တယ်ဖက်စစ်အာဏာရှင်ဝါရောက်ကိုလက်ဆင့်ကမ်းကျင့်သုံးမဲ့လူတွေမဟုတ်ဖို့လိုတယ်ဒါကြောင့်မလို့ဇက်နက်ကင်ပြီးတော့ကျွန်တော်တို့တော်လန်နေတဲ့တက်ဖွဲ့ဝင်အားလုံးဒီစစ်စည်းကမ်းကောင်းဖို့လိုပါတယ်ဓမ္မဆုံးချက်စစ်စည်းကမ်းစစ်မှာစစ်တပ်နောက်ကင်ထားတဲ့စစ်တီတော်တိုင်းမှာတိကျတဲ့စည်းကမ်းတွေရှိဖို့လိုတင်ကြားပြီးတဲ့စစ်ပညာမှာအစဒီတနတ်မောင်းခလုတ်မှာလုံတတွဲလို့ခေါ်တဲ့လုံညွှန်းခလုတ်တကြောင်ချင်းပြအော်တိုပစ်တဲ့ခလုတ်ကိုဘဲချိန်မှာဘဲဝထားရမယ်ဆိုတဲ့အသေးစိတ်ကြံလာတဲ့စည်းကမ်းတွေရှိရပါလိမ့်ဘဲချိန်မှာရင်းချိန်မှာဘဲခလုတ်ကိုထားရမယ်တမထားမလားလုံမထားမလားဘဲချိန်မှာတွဲအော်တိုမှာထားရမယ်အဲ့လောက်ထိကိုစည်းစည်းကမ်းစစ်မိနေကတိကျဖို့လိုပါတယ်နော်အဲ့ဒီအမိန်တွေကိုလည်းတိတိကျကျနာခံနိုင်ဖို့လိုပါတယ်ဒါမှသာလေမတော်တဆဖြစ်မှုကလည်းရှောင်ရှားနိုင်မှာဖြစ်သလိုတိကျတိကျတဲ့စစ်စင်ရေးအမိန်တွေကိုလိုက်နာခြင်းအပြင်အောင်မြင်တဲ့စစ်စင်ရေးတွေကိုလည်းဆင်နွှဲနိုင်မှာဖြစ်တယ်အဲ့တော့တပုတ်ရဲဘော်တို့ဒီစစ်စည်းကမ်းကိုအတိကျလိုက်နာတဲ့စစ်တီတော်တွေဖြစ်ဖို့လိုပါတယ်ဒါကြောင့်ဘူးဆို PDF MOD ရစစ်တီတော်တွေလိုက်နာမယ့်ကျင့်ဝတ်တွေကိုအေးချာပြဋ္ဌာန်းထားပြီးဖြစ်တယ်ရဲဘော်တို့အဲ့ဒီစစ်တီတော်ကျင့်ဝတ်တွေကိုဖတ်ဘူးသလားသိသလားသတ်မိမယ်ရဲဘော်တို့ကသင်ပေးနေတဲ့အထက်မှာခေါ်တော့ခွန်တက်လို့ခေါ်တဲ့စစ်တီတော်ကျင့်ဝတ်ကိုသင်ပေးဘူးသလားဖြေပါမသင်ပေးဘူးသေးဘူးခေါ်တော့ခွန်တက်စစ်တီတော်ကျင့်ဝတ်ကြောင်းနေတို့သေးသေးသာသင်ခန်းစာတစ်ခုနေနဲ့မသင်ရသေးဘူးပေါ့တချို့ကသင်ပြီးတချို့ကဟုတ်ပြီအော်မကြခင်သင်ကြားပါလိမ့်မယ်ရဲဘော်တို့ကအခုကသင်ကြားစဲလေ့ကျင့်စဲကာလဖြစ်တော့အဲ့တော့ထပ်ပြီးတော့မသင်ယူခင်ကလေးကရဲဘော်တို့ဒီအရသာဘွားနေပြီးတော့တော်လိုင်းတက်သားဘွားလက်နက်ကင်နဲ့ဘာကြီးကြီးဟာနော်ဒါစစ်သားဘွားကိုကူးပြောင်းလာဖြစ်တယ်အခုထပ်ပြောမယ်တော်ရုံနဲ့ကြုံခွင့်ရလို့ခေါ်တော့ခေါ်တော့လို့ခေါ်တဲ့စစ်တီတော်ကျင့်ဝတ်ဆိုတာကိုတည်တည်ချာချာဇာတက်တီဖြစ်စေမတက်တီဖြစ်စေနားလေအောင်ခေါင်းထဲကိုတွေ့ပါဘာလို့ဒီအခုတင်ပေးလာတဲ့အခုပြဋ္ဌာန်းထားတဲ့စစ်တီတော်ကျင့်ဝတ်ဆိုလို့ခေါ်တဲ့ဒါကိုတော့လုပ်ရမယ်ဒါကိုတော့မလုပ်ရဘူးနှစ်ခုပဲဖွဲထားတဲ့ကျင့်ဝတ်တွေကိုငါဒီရဝင်းထဲမှာရှိနေသမျှကာလပတ်လုံးမဖြစ်မနေလိုက်နိုင်ရဖို့လိုတယ်ဆိုတဲ့အသည့်နဲ့ပြင်ကြပါโอเคဒါတော့ဘွေးနေမျိုးစင်ဗီဒီယိုဖြစ်ပါเนาะအဲ့တော့ core connects တွေကိုသူတို့တေချာလေးတင်ပေးဖို့လုပ်ပေးနေကြတော့เนาะအဲ့တော့ဒါလည်းအရေးကြီးပါတယ်เนาะဘာလို့ဆိုတော့ဒီစစ်သားရဲ့အစည်းအကမ်းတွေမတိရွေးနဲ့ဒီတိုင်းပဲလုပ်မယ်ဆိုရင်တော့မထူတော့ဘူးလေเนาะမင်း online စစ်တက်နဲ့သွားတူမယ်လေเนาะမင်း online စစ်တက်ကလည်းဒီစစ်အစည်းအကမ်းမှာမရှိတော့ဘဲနဲ့အဲ့တော့အခုစစ်အစည်းအကမ်းရှိဖို့လှုပ်ဆော်ပြီးတော့နေရာတိုင်းမှာသွားပြီးဟောပြောနေတဲ့ဘွေးနေမျိုးစင်ဗီဒီယိုဖြစ်ပါတယ်เนาะအရင်အားရဖို့ကောင်းပါတယ်ဟုတ်ပြီကျွန်တော်နောက်ထပ်ပါเนาะရဲဘော်ရှန်လေးရဲ့ဗီဒီယိုတက်ကြည့်လာအောင်เนาะအဲ့တော့သူဘာတွေပြောထားလဲတစ်ချက်လောက်တော့ reaction လုပ်ကြည့်လာအောင်ဘူအတွက်အစင်းနဲ့ပြင်းနေတဲ့အချမ်းပဲချင်းကြားတက်ဖွဲ့အကြောင်းကိုကျွန်တော်ပြပြပေးသွားပါမယ်ဗျဟုတ်ကဲ့ပါရှုံးရင်လေပဲပြေးလို့ကောင်းတဲ့နေရာမှာတဆွဲထားတာ rocking တက်တော့ AR လည်းအမှန်ကန်လှော်နေတာကိုဗျဒီအကြောင်းတွေကိုကျွန်တော်တိတ်ဆက်ပေးသွားမယ်နောက်ထပ်ဒီင်းတစ်ပုတ်မှာတော့တော်လန်ရေးသင်ငန်းချုပ်စော့ပွေတဲ့ ground တယောက်အကြောင်းကိုကျွန်တော်တိတ်ဆက်ပေးသွားမယ်နောက်ဆုံးမှာတော့ဒီတော်လန်ရေးကြီးမှာအသက်ပေးတာတော့မှလက်နဲ့မပေးတဲ့နိုင်ငံဆိုတဲ့ရဲဘော်လေးတယောက်ရဲ့အဖြစ်အပျက်အကြောင်းကိုကျွန်တော်တိတ်ဆက်ပေးသွားမှာဖြစ်တယ်လို့ကျွန်တော်ရဲ့ video ကိုအစုံလေးလိုက်ပါကြည့်ရှုပေးတယ်ကျွန်တော်ရဲ့မိဘတွေကိုကျွန်တော်ဖိတ်ခေါ်လိုက်ဒီနွေဦးတော်လိုင်းကြီးမှာကျွန်တော်တို့အတွေ့အကြုံများစွာရပါဒီအတွေ့အကြုံတွေကိုကျွန်တော်တို့ချိန်ဖန်များစွာခံရင်းနဲ့ပဲကျွန်တော်တို့ကြော်ဖြတ်ခဲ့တာခဏအချိန်ထိပါဒီကနေ့ကျွန်တော်ပြောပြမယ့်အကြောင်းအရာလေးဘန်ကောက်မြို့မှာလှုပ်လှုပ်နေတဲ့မြမမျိုးသမီးငယ်တယောက်အကြောင်းဆိုတော့ဒီမျိုးသမီးငယ်ကစိတ်ဝင်စားဖို့ကောင်းတယ်ဘန်ကောက်မှာအိမ်ပေါ်လှုပ်နေတဲ့မြမအမျိုးသမီးငယ်ပေါ့ဗျဆိုတော့ဒီချက်စိတ်ဝင်စားစရာကောင်းတာကအဲ့ဒီမြမအမျိုးသမီးငယ်ကိုချစ်ချိုက်ပေါင်းသင်းပြီးတော့အတူတူအိတ်ခဲ့တဲ့ရွှေအုံးပင်ဆရာတော်ပေါ်ဝင်တာပေါ်လာပြီနော်ဆိုတော့ရွှေအုံးပင်ဆရာတော်လို့ကျွန်တော်ပါဇက်ကထွက်သွားတာကျွန်တော်ပါဇက်တော့ကျွန်တော်တနာပါဆိုတော့ကျွန်တော်ရဲ့မိဘတို့အချို့အသိရှိပြီးသားလည်းဖြစ်ပါဒါပေမဲ့ဒီအကြောင်းကိုတော့ကျွန်တော်တို့ဒါကိုပြန်ပြီးတော့သုံးသပ်ရင်းနဲ့ဒီကိုဗစ်ကဂရုံးကိုဘယ်လိုမျိုးပြည်သူတွေအသိပေးသင့်လဲဆိုတာကိုဒီဗီဒီယိုကိုကြည့်ပြီးတော့ရင်ကျွန်တော်ရဲ့ video comment မှာရေးပေးခဲ့ပါကျွန်တော်တို့ထိရတာကျွန်တော်တို့နာရတာက
ဒီဒေါ်လာရေးကိုအသုံးပြုတာကတမျိုးပြီးသွားရင်ဘဏ်ကောက်မှာအိမ်ပေါ်လုံနေပြီးတော့ဒေါ်လာရေးကိုထောက်ပံ့နေတဲ့ကျွန်တော်တို့ရဲ့ဒေါ်လာရေးရဲမိတက်ဦးပေါ့ဗျာဒါတော့ကျွန်တော်ရဲမိလို့ပဲသုံးသပ်ချင်ပါတယ်ပြောပြချင်ပါဆိုတော့ဒီမျိုးသမီးကိုချစ်ကြိုက်ပေါင်းသင်းပြီးတော့လိန်စားသွားတဲ့ကောင်းတာကတော့ဟုတ်ပြီဒီမျိုးသမီးတူရဲလားမဟုတ်ဘူးဗျာမြန်မာနိုင်ငံတွင်းထဲမှာရှိတဲ့အခြားသောမိဘပြည်သူတွေလိန်စားခဲ့တဲ့အခြားသောမျိုးသမီးတူရဲလည်းဒါလိန်ညာပေါင်းသင်းခဲ့တာကိုလည်းကျွန်တော်တို့တွေ့ရမှာဖြစ်တယ်ဒီကောင်းတာကတော့ဟာဒီမျိုးသမီးနဲ့ဒါချစ်ကြိုက်သွားတယ်ဗျာဒီမျိုးသမီးကလည်းသူကိုယ်တိုင်ဝန်ခံပါတယ်ပြီးတော့ဒီမျိုးသမီးနဲ့ချစ်ကြိုက်ပြီးတဲ့အချိန်မှာဒီမျိုးသမီးကကောဗစ်ဒါဂရုံးနဲ့အတူတူညအိတ်ပြီးတော့ဒီမျိုးသမီးရှိက iPhone 30ကိုဒီ iPhone 30ကိုကောဗစ်ဒါကတောင်းတယ်အဲ့ဒီဂရုံးကအဲ့ဒီ iPhone 30ကိုပဲအသုံးပြုပြီးတော့နောက်ထပ်အမျိုးသမီးနဲ့ဆက်သွယ်သေးတယ်ပြီးတော့အဲ့ဒီအမျိုးသမီးရဲ့ဘန်ကောက်ကိုသုံးပြီးတော့ဒါအလူခံတဲ့ပတ်စံတွေကိုသူကလက်ခံဒါတွေရှိတယ်လို့အဲ့ဒီမျိုးသမီးကဝန်ခံထားပါတယ်ဝန်ခံမှုအသေးစိတ်ကိုကျွန်တော်ရဲ့ Telegram မှာဝင်ရောက်ကြည့်ရှုပေးပါကျွန်တော်တို့သတင်းကိုပြောတဲ့နေရာမှာတိကျမှုခိုင်မာမှုကြီးကျွန်တော်အားနည်းမှာဆိုလို့ကျွန်တော်ရဲ့ Telegram မှာကျွန်တော်တင်ပြထားပါတယ်ကျွန်တော်မိဘတွေကြည့်ရှုဖို့လည်းဖိတ်ခေါ်လိုက်ပါတယ်ဆိုတော့ဒီ COVID ကရုံးကလွန်မြောက်နေပြီကိုရောက်တဲ့အချိန်မှာလဲကျွန်တော်တို့ဗုဒ္ဓဘာသာမြန်မာဝင်လူမျိုးတွေထုံးတဲ့အစဉ်လာလို့ပဲပြောမယ်ဗျစွန်စာစီကြောင်းတော်ဆောက်ပေးလိုက်သေးတယ် AC ရဲမင်းကသူနေဖို့ကြောင်းဆောင်လေးပေါ့ဗျာတီးတန့်ဆောက်ပေးလိုက်တယ်လို့မျိုး CVM ကျွန်တော်လေသာချစ်ခင်ရတယ်ကျွန်တော်ရဲ့အကိုကြီးတွေကလည်းပဲသူ့ကိုနေ့စဉ်စွန်စာစီဆက်ကပ်ပါတယ်တဲ့ဗျဒီတော့သူကပီးအောင်လှုပ်ပေးလိုက်သေးတယ်ဗျဆိုတော့ AC ရဲမင်းဆိုတာတကယ်နာမည်ကြီးနော်ဒါမျိုးတွေတော့မှသူတို့အညာခံရတယ်ဆိုတော့တော်တော်လေးမလဲဘူးနော်ကပီးအောင်လှုပ်တဲ့ကပီးအောင်ကအခုသူပြောတာကတော့ဒါပေါ့နော်သူရဲ့အိတ်ခမ်းမှာဘီယာဘူးကိုနေစတွေ့တယ်ဆိုတဲ့အကြောင်းကိုသူပြောလာပါတယ်ဆိုတော့အဲ့ဒီမှာနေပြီးသွားလာမပြီးသေးဘူးဗျတခါတရံဆိုရင်တော့မှကျွန်တော်တို့မိဘတွေကလက်ခံပါသေးတယ်ဘာပဲဖြစ်ပေါ့မှားနိုင်တာကိုဗျဟုတ်ပြီမဲဆောက်ကိုသွားရေချူရေကူးကံမှာဘတ်ရှိဆယ်ပြီးပြီးတော့သင်ငန်းကိုချစ်ပြီးတော့ရေကူးပေါင်းပြီးနဲ့ရက်တောက်ပြီးတော့ပျော်ပါသေးတယ်ကဲနော်ဒါပဲလားမပြီးသေးဘူးဗျခုနအရှိမဘန်ကောက်မှာလှုပ်လှုပ်နေတယ်ကျွန်တော်တို့မြန်မာအမျိုးသမီးငယ်အိမ်ဘော်ကောင်းမလေးရဲ့ဖုံးကိုအသုံးပြုပြီးတော့နောက်ထပ်သူတူဦးနဲ့ချစ်ချိုက်ဖို့အတွက်စူးစမ်းတယ်ပြီးတော့ तू ကထင်တယ်ဗျတော်ကီတော့တော်ကောင်းမယ်ထင်တယ်ဗျကျွန်တော်က तू နဲ့ပတ်သက်ပြီးတော့တိတ်တော့နားမလဲတိတ်တော့မသိဘူးဗျဆိုတော့ဒီတော်ကီတွေအောက်မှာပဲနောက်ထပ်တယောက်ကလည်းစီးမျောရှင်းတယ် तू နဲ့ပေါင်းသိမ်းသွားပါတယ်ဆိုတော့သူကဘာလုပ်လဲဆိုတော့မဲဆောက်မြို့မှာကိုပိုင်ចောင်းဖွင့်ထားတဲ့ចောင်းဆရာနဲ့အတူတူနေတဲ့အမျိုးသမီးတယောက်ပါမျိုးသမီးနဲ့ပတ်သက်ပြီးတော့အခုချိန်မှာတော့ကျွန်တော်တို့အချက်လက်တွေလည်းအများကြီးတွေ့ရှိရပါပြီဟုတ်ပြီကျွန်တော်တို့လက်မခံနိုင်တာကကျွန်တော်တို့တော်လှန်ရေးကိုအသုံးချပြီးတော့လိန်စားတာကျွန်တော်တို့လုံးဝလက်မခံနောက်ထပ်ကျွန်တော်တို့လက်ခံလို့မရတာကျွန်တော်တို့တော်လှန်ရေးမှာလှစင်လှစင်ဘတ်တရောင်ဘတ်တရောင်ထောက်ပံ့နေတဲ့ဒါတိုင်းနိုင်ငံမှာအိမ်ပေါ်လုံနေတဲ့မျိုးသမီးကိုလိန်တော့ကျွန်တော်အရှိမအမြင်နဲ့ပြောပါတယ်ကျွန်တော်တို့နိုင်ငံတကာမှာကျွန်တော်တို့ရဲ့ဒီပါပြည်သူတွေကျွန်တော်တို့ရဲ့ရဲဘော်ရဲဘက်ညီကိုတွေကသူများနိုင်ငံမှာကြုံခံပြီးတော့ရတဲ့ပတ်စံတွေနဲ့ကျွန်တော်တို့ရဲ့ရဲဘော်ရဲဘက်တွေကိုထောက်ပံ့နေကြပါဒီပတ်စံလေးတွေကိုအလွဲသုံးစားမလုပ်ဖဲနဲ့အသေးချာအကျိုးရှိစွာသုံးစွဲဖို့ကျွန်တော်ကကျွန်တော်ရဲဘော်တွေကိုအမြဲတမ်းမှာနေကြပါကျွန်တော်ရဲ့မိဘတွေဆိုသိပါတယ်ဆိုတော့ဒီကရုံးကဒါကျွန်တော်တို့ဒီပေါ့နော်အိမ်ဘော်လေးကိုလည်းစော်ကားတယ်ပြီးတော့နောက်ထပ်အမျိုးသမီးကိုလည်းထပ်ပြီးတော့စော်ကားတယ်ပြီးတော့အတူတူပေါင်းသင်းတယ်ပြီးတော့အရက်တောက်တယ်ပြောပါတယ်သင်ငန်းတော်ခြုံထားသေးတယ်နော်သင်ငန်းခြုံပြီးတော့လုတ်သွားတဲ့ကိစ္စတွေဆိုတော့ဒီသင်ငန်းခြုံပြီးတော့လုံနေတာတွေကလည်းအများကြီးရှိပါဆိုတော့လက်ရှိအညာမြေမှာလည်းပဲသင်ငန်းခြုံပြီးတော့အကျံဖက်စစ်ကောင်စီနဲ့ပေါင်းပြီးတော့လူတက်နေတဲ့ဖုံကြီးတွေလည်းအများကြီးပါဆိုတော့ဗုဒ္ဓဘာသာဖုံကြီးသင်ငန်းခြုံထားတာနဲ့ပြည်သူတွေထိုင်ကြရောမှာလားပြီးပါတယ်စဉ်းစားပါဆိုတော့ခါးချားမှာသင်ငန်းလည်းခြုံထားတဲ့ခါးချားမှာပစ္စတိုကလည်းထိုးထားသေးတယ်ဒီကြတဲ့အချို့ဖုံကြီးတွေကကျမစစ်ကောင်စီတနက်ကိုတော့လွယ်ထားသေးတယ်။အားဒီကိုကျွန်တော်တို့မကြမကြတွေ့နေရတာ။ဆိုတော့ကျွန်တော်တို့ရဲ့ဗုဒ္ဓဘာသာဟလာဘာသာဝင်မိသားစုတွေအနေနဲ့ဒါသုံးသပ်ဖို့စဉ်းစားဖို့လေဒါအချိန်ရောက်ရှိနေပါပြီ။အခုလိုမျိုးအချင်းချင်းတွေကိုကျွန်တော်တို့မကြမကြတွေ့နေရတာ။ဒါကြောင့်သူ့ကိုကျွန်တော်တို့ဘယ်လိုပြန်ပြီးတော့ဆုံးမမလဲ။ဘယ်လိုပြန်ပြီးတော့ကျွန်တော်တို့သူ့ကိုပညာပေးမလဲဆိုတာကိုကျွန်တော်ရဲ့မိဘတွေစဉ်းစားပါတော့။ဆိုတော့ကျွန်တော်တို့ကတော့ဒီအချိန်မှာတော့ကျွန်တော်တို့သူ့ကိုနေရာပေးမှာမဟုတ်တော့ပါဘူး။အခုကျွန်တော်ရဲ့မိဘတွေကိုကျွန်တော်ကအခုဒါပေါ့တင်ချက်ပြောဆိုခြင်းဖြစ်တယ်နောက်တဲ့ဒီပုတ်ကိုကြည့်ကြအောင်အသက်ပေးတာတော့လက်နဲ့မပေးတဲ့နိုင်ငံဆိုတော့ဒီစကားသံလေးကိုကြားတဲ့အချိန်မှာကျွန်တော်တော်တော်လေးခံစားမိရတယ်ဂျေဘော်တွေအသက်ပေးနေတာကျွန်တော်တို့သိတယ်ပြီးတော့လက်နဲ့မရတာတွေလည်းကျွန်တော်တို့ကြားသိတဲ့လောက်ကြားရပါလက်နဲ့မပြည့်စုံတာပေါ့ဆိုတော့ဒီကနေ့ဖြစ်ပြလိုက်တဲ့အကြောင်းရာလေးကလည်းလက်နဲ့သွားကောက်ရင်းနဲ့အသက်ပေးလိုက်ရတယ်ဂျေဘော်လေး
ဆိုတော့အဲ့ဒီရဲဘော်လေးနဲ့အတူတူတာဝန်ထမ်းဆောင်ခဲ့တဲ့တပ်ဖွဲ့ဝင်တဦးကပြောတဲ့အတန်ကအသက်ပေးတာတောင်မှလက်နဲ့မပေးတဲ့နိုင်ငံဗျာဒီစကားအတန်လေးကတတက်ကိုထိတယ်ကျွန်တော်တို့ရှင်ဘက်တွေကိုထိဒီတော်လန်ရေးကိုနည်းနည်းလေးထိတယ်ဆိုတော့တကယ်ထိသွားတဲ့သူတွေကတော့တကယ်နာသွားမယ်လို့တော့ကျွန်တော်ထင်ပါတယ်ဗျဟုတ်ပြီဆက်ကြည့်အောင်ကျွန်တော်တို့စကိုင်းတိုင်းမုံရဆက်မှုစုံတိုက်ပွဲတစ်ခုပေါ့ဗျဆိုတော့အဲ့တိုက်ပွဲတစ်ခုမှာကျမစစ်ကောင်စီတပ်ဖွဲ့ဝင်ခုနှစ်ဦးကိုကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေတုတ်တင်နိုင်ခဲ့တယ်။ဆိုတော့ဒီတိုက်ပွဲအတွင်းမှာကျမစစ်ကောင်စီတပ်ဖွဲ့ဝင်ကကြာသွားတယ်။ကြာသွားတဲ့အချိန်မှာရဲဘော်လေးတဦးပေါ့ဗျ။သူ့ရဲ့နာမည်က IC လို့ခေါ်တယ်ဗျ။ရဲဘော် IC 4ကဒါတေဆုံးသွားတဲ့ကျမစစ်ကောင်စီတပ်ဖွဲ့ဝင်ရဲ့ဘေးနားမှာလက်နက်ကိုတွေ့တာ။လက်နက်ကိုတွေ့တော့သွားကောက်တယ်။ဆိုတော့သွားကောက်တဲ့အချိန်မှာကျမစစ်ကောင်စီကပစ်ချလိုက်တဲ့ကြီးကသူ့ရဲ့ဦးခေါင်းလွဲကိုဝင်သွားပါတယ်ကျွန်တော်သိပါတယ်။ဒါပေမဲ့အဲ့ဒီနေရာမှာပွဲချင်းပြီးသွားတာမဟုတ်ပါဘူး။သူကိုစေကူတာမှုခံယူရင်းနဲ့သူကဇွန်လ5ရက်နေ့ညနေပိုင်းအချိန်မှာသူမြင့်မြတ်စွာအသက်ပေးလှခဲ့ရပါပြီးတော့ဒီမှာသူပြောခဲ့တဲ့စကားလေးတစ်ခုကျွန်တော်တို့ကိုတကယ့်ကိုစိတ်မကောင်းစရာဖြစ်စေတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်ဘာမှမဖြစ်ဘူးလေဥကောင်းနေကိုကြည်ဝင်သွားတဲ့ရဲဘော်ကပြန်ပြီးတော့အားပေးစကားပြောတာလေကျွန်တော်ဘာမှမဖြစ်ဘူးလေကျွန်တော်အေးဆေးပါဆိုတော့ဒီစကားတန်လေးကိုကြားရင်လည်းရှင်ထဲမှာမကောင်းတာကတမျိုးလက်နက်ကိုသွားကောက်ရင်းနဲ့ကြည်တိသွားတဲ့ညီကိုတယောက်ဆုံးဆုံးသွားလို့စိတ်မကောင်းဖြစ်တာကတမျိုးအသက်ပေးတာတောင်မှလက်နက်မပေးတဲ့နိုင်ငံလို့ကျင်းတူရဲဘော်ကတုံးသက်သွားတဲ့စကားတန်ကိုကြားလိုက်ရတဲ့အချိန်မှာရှင်ထဲမှာတကယ့်ကိုပြောမပြရလောက်အောင်နာကျင်သွားပါတယ်ဆိုတော့ကျွန်တော်ရဲ့မိဘတွေလည်းဒါဒီလိုမျိုးစိတ်မကောင်းဖြစ်သွားမယ်လို့ကျွန်တော်လည်းမျှော်လင့်ပါဟုတ်ပြီဒီလိုမျိုးဖြစ်ပျက်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်သင်ခန်းစာတွေယူဖို့ပြီးတော့စင်ကျင်ဖို့ကိုလည်းကျွန်တော်မိဘရဲဘော်ရဲဘက်တွေကိုကျွန်တော်အမြဲတမ်းကျွန်တော်တိဆက်ပြီးဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ရန်သူကကျွန်တော်တို့ရဲဘော်တူတူထိလိုက်သွားတယ်ဆိုရင်သူတို့ကလည်းမြင်ပါတယ်ဆိုတော့ဒီပြကွင်းကိုချားတော့ကျွန်တော်တို့ပေါ့နော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တဦးဒါမှမဟုတ်သူ့ရဲ့တငယ်ချင်းကဝင်ဆွဲမယ်ဆိုတာကသိတယ်ချမ်းဖတ်ရန်သူကဆိုတော့ဒီနေရာဒီပြကွင်းကိုသူတို့ကဒါမှမဟုတ်တရေဆက်ပြန်ပြီးတော့ဖြစ်ဖို့အတွက်သူတို့ကချိန်ရွယ်ပြီးသားကျွန်တော်ရဲဘော်တွေမလောပါနဲ့ဒီကနေ့ဖြစ်သွားတဲ့ဖြစ်ပျက်မှာဆိုရင်လည်းပဲသူတို့ရဲ့အချမ်းဆက်ကောင်တပ်ဖွဲ့ဝင်ကြာသွားတယ်ဟုတ်ပြီလက်နက်ဒီလက်နက်ကိုလာကောက်မယ်ဆိုတာကိုသူတို့ကကြိုတင်ပြီးတော့စဉ်းစားထားပုံရပါဆိုတော့ဒီလက်နက်ကိုလိုချင်တဲ့ရဲဘော်ဒီလက်နက်ကိုသူကလည်းသွားကောက်တယ်သူဘာဖြစ်လို့လက်နက်လိုချင်တာလဲအဲ့ပွဲတွေတစ်ခုပြီးတစ်ခုပေါ်ဆောင်နေတဲ့ကျွန်တော်တို့ရဲဘော်တွေလက်နက်တို့ကြီးတွေမရှိဘူးဆိုတာကျွန်တော်တို့ရဲဘော်တွေအတီဆုံးမှာကျွန်တော်ရဲ့မိဘတွေဘယ်သူမှပို့သူတို့တက်ပို့မသိဘူးသူမှပို့မသိဘူးအချို့ခေါင်းဆောင်တွေသူတို့တော့မသိဘူးအချို့ခေါင်းဆောင်တွေသူတို့တော့မနာကျင်ဘူးသမင်းစားတယ်လို့မျိုးဆန်ကိုချွေတာပြီးစားနေကြတဲ့အချို့ဒေသတွေရှိတယ်။ထုံနီးလကောင်းပဲ။ရန်သူဝင်လာလို့ကြီကိုချွေတာပြစ်နေကြတဲ့တိုက်ပွဲတွေကိုပေါ်နေရတဲ့ရဲဘော်တွေရှိတယ်။ဒီနေ့ကြာသွားတဲ့ရဲဘော်လေးဟာသူတပ်ဖွဲ့မှာတနက်လူတာသူသိတယ်။ဆိုတော့နောက်ဝင်လာတဲ့ရဲဘော်အစ်စ်တွေကိုတနက်ပေးခြင်းနဲ့ဆိုတော့ဒီတနက်ပေးခြင်းနဲ့ဆန္ဒလေးနဲ့ဒီတနက်မရှိရင်ဒီ passive sister ကိုတိုက်ထုတ်လို့မရဘူး။ငါတို့မှလက်နဲ့မရှိရင်ငါတို့ခေါင်းကိုခံရမယ်ဆိုတာမျိုးကိုသိတဲ့အသိလေးနဲ့ပဲသူ့ရဲ့အသက်ကိုပေးစုပေးပါဟုတ်ပြီခေါင်းကိုထိသွားတယ်ကျွန်တော်ရင်မိပါတယ်ခေါင်းလေးကိုကြည်ဝင်သွားတယ်ဒါတောင်မှအပိစကားပြန်ပြောသွားသေးတယ်သူဘာမှမဖြစ်ပါဘူးကျွန်တော်မျက်ရည်တော့ဝဲမိပါဒီလိုမျိုးရဲဖော်တွေအများကြီးပါဒီလိုမျိုးပေးဆက်ခဲ့တဲ့သူတွေအများကြီးပါထပ်ပြီးတော့ပေးဆက်ပါအောင်မယ်ဘာဖြစ်လို့လဲကျွန်တော်တို့လူငယ်တွေကဒီတမိုင်းမှာလုံးဝမရိုင်းအောင်ဒီစနစ်ကိုဒီအချိန်အပြစ်ပြတ်သွားမှာဒါကကျွန်တော်တို့လူငယ်တိုင်းရဲ့ဆန္ဒဆိုတော့ generation မှာကျွန်တော်တို့ဒီ generation Z ကတကယ့်ကိုတာဝန်အခြေဆုံးမှာဟုတ်တယ်ကျွန်တော်ရင်မိပါတယ်သိရှိသိဆုံးမှာကျွန်တော်ရင်မိပါတယ်ကျွန်တော်ပြောရတာတကယ့်ကိုရှင်းနာတယ်ဗျစိတ်ထဲမှာလည်းမကောင်းဘူးဘာဖြစ်လို့ကျွန်တော်လည်းရဲဘော်ဖြစ်တဲ့အတွက်ဒီလက်နက်ကြီးလိုအပ်ချက်ကျွန်တော်တို့သိလက်လို့ရီလီလို့တရောင်ဒိုးနဲ့တိုက်ပွဲဝင်မိပါစဉ်းစားကိုလုံးတရောင်ဒိုးနဲ့ကိုလုံးလေးပဲလုံနိုင်တာနော်ကိုလုံးကိုမလုံနိုင်သေးဘူးအဲ့ဒီအချိန်ကဆိုတော့ပထမတော့တူကြီးပေါ့ဗျာတရောင်ပြစ်ပြီးသွားရင်နောက်တရောင်ပြစ်ကဖို့ပြင်ဆင်ရတယ်အခါတခါကျွန်တော်အရင်တော့ဆက်လုံတော့ဆိုရင်တရောင်ပြစ်ပြီးသွားရင်အဲ့ဒီជីကုံကပြန်ជីကုံပြန်မထွက်ဘူးជីကုံပြန်မထွက်ဘူးဆိုရင်ကျွန်တော်တို့ကအဲ့ဒါလေးကိုပြန်ကော်ထုတ်ကသေးတယ်ကျွန်တော်တို့ရဲ့ရှင်သူက MC series နဲ့ဘောင်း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 ပြစ်နေတဲ့အချိန်မှာကျွန်တော်တို့ကဖောင်းတစ်ချက်ပြစ်လိုက်ခေါင်းလေးငုံလိုက်ဝဲလိုက်နောက်တဲ့ជីလေးတရောင်ကိုထိုးထည့်လိုက်ဒီကနေစခဲ့တယ်ဆိုတော့ဒီလိုမျိုးအစပြုခါတာကိုကျွန်တော်ရဲ့ရဲဘော်တွေညီကိုတွေကသိတယ်
ပြီးတော့ဒီလိုမျိုးပိဆက်မှုကြီးကြီးမားမားကျွန်တော်တို့ပေးလိုက်ရတာရှင်ထဲမှာတကယ်ကိုနာကျင်တာဟုတ်ကဲ့ပါဒီလိုနာကျင်ရင်းနဲ့ပဲကျွန်တော်တို့ဒီတော်လန်ရေးအောင်ပွဲတွေကိုဆင်ခဲ့တာခဏအချိန်ထိပါနောက်ထပ်ဒင်းဖို့ကိုထပ်ပြီးတော့ကြီးကြီးအောင်အဲ့ဒါကတော့ကျွန်တော်တို့ရခိုင်ပြည်တန်တွဲလေးစိတ်မှာအကြမ်းဖက်စစ်ကောင်စီတွေတက်ဆွဲပြီးတော့အပြင်းထန်ခုခံနေလေတဲ့ဗျာဟုတ်ကဲ့လေးစိတ်မှာတက်ဆွဲထားတယ်ဆိုတော့ကျွန်တော်ကလည်းပြေးမြင်မိတာပေါ့တွေးကြည့်တာဟာဟာတကောင်းတကောင်းတကောင်းနေတော်တော်လေတာပေါ့ဗျာလေးစိတ်မှာတက်ဆွဲတယ်ဆိုတာကလည်းပြန်ပြီးတော့အချိန်နေမကောင်းသူတို့ရှုံတော့မပြေးမယ်ဆိုရင်လည်းပုံမြန်တာပေါ့ဗျာအဲ့တော့လေးစိတ်မှာတက်ဆွဲထားတယ်အမြောက်တက်တူနဲ့အခိုင်မှာတက်ဆွဲထားတယ်တိုက်လီရှင်တွေအမြောက်အများရှိတယ်လို့ကျွန်တော်သိရပါတယ်ရခိုင်တက်တော် A ကလည်းအဲ့ဒီတိုက်ပွဲမှာပြင်းထန်စင်နွဲနေခဲ့တာဇွန်လ၂ရက်နေ့တည်းကဇွန်လ၂ရက်နေ့တည်းကနေဒီနေ့ချိန်ထိမနာတန်းဟိုးစစ်စင်နေတာကရခိုင်တက်တော် A ရခိုင်ရပြည်တော်စုကြီးပြန်လည်မွေးဖွားနိုင်ဖို့အတွက်ရခိုင်ပြည်သူရခိုင်ပြည်သားတွေတညီညွတ်တဲ့ရုန်းကန်နေကြတာကျွန်တော်တို့ရခိုင်သမိုင်းကိုပြန်ကြည့်ရင်လည်းပဲကျွန်တော်တို့ဂျင်းထဲမှာနာကျင်ရပါဆိုတော့ကျွန်တော်ဒီရက်ပိုင်းမှာရခိုင်သမိုင်းကိုကျွန်တော်ပြန်ပြီးတော့လိလသုံးသပ်မိတယ်ဒီရခိုင်သမိုင်းကိုပြန်ပြီးတော့ကြည့်တဲ့အချိန်မှာကျွန်တော်ဆက်ပြီးတော့မဖတ်မိအောင်ဆက်ပြီးတော့မကြည့်ဖြစ်အောင်တော့ကျွန်တော်မသိစိတ်ကပြန်ပြီးတော့နှိုးဆွတယ်လို့တော့ကျွန်တော်ခံစားရတယ်။ဘာဖြစ်လို့လဲဆိုတော့သူတို့ခံခဲ့ရတာဟာတကယ်ကိုထိတ်လန့်စရာကြီးကိုဗျာ။ရခိုင်ပြည်နယ်ထဲမှာရွာပေါင်း900ကျော်ရွာပေါင်းတော့ရွာပေါင်း900ကျော်ဖြတ်စည်းခံရတယ်။ကဲနည်းလားဘောင်းဆိုတော့မတွေးဝင်စရာ။ကျွန်တော်တို့သမိုင်းမှာတကယ်ရှိပါ။ဆိုတော့ဒီနိုင်ငံရဲ့ရခိုင်ပြည်ဆိုတော့အရင်ကရခိုင်မင်းတရားရခိုင်ဘရင်နဲ့ကိုပိုင်အုတ်ချုပ်ခွင့်နဲ့ကိုပိုင်တိုင်းပြည်နဲ့ပေါ်ထွန်းခဲ့တဲ့ရခိုင်ဒီရခိုင်ရနှစ်ပေါင်းများစွာအဖိနှိတ်ခံခဲ့ရတာလေဒီနေ့အချိန်ထိပါဒါပေမဲ့ရခိုင်သူရခိုင်သားတွေကတော့ဒီအချိန်မှာတော့အဖိယုံနေပါပြီကျွန်တော်ရင်မိပါတယ်ရခိုင်ပြည်တန်တွဲမှကျွန်မစစ်ကောင်တွေတပ်ဖွဲ့ဝင်တွေကလေစိတ်မှသူတို့ကခုခံစစ်ကိုကြီးကျယ်ပြင်ဆင်နေတာပါရခိုင်ကိုလည်းကြောက်ရပြီးတော့သူတို့တွေပြေးရင်လည်းပဲလွယ်အောင်ပေါ့ဗျာဒီလေစိတ်မှာပဲကျွန်မစစ်ကောင်စီချင်းကြတပ်ဖွဲ့ဝင်တွေအမြောက်တပ်ကိုတိတ်ချခိုင်မှတိစောက်ထားပါတယ်ဒါအပြင်ဒရုန်းပေါင်းအစီး300ကျော်ကိုလည်းပဲသူတို့တွေကအဖြစ်ထားတယ်လို့လည်းကျွန်တော်တို့သိထားပါတယ်ဆိုတော့ဒီရခိုင်သမိုင်းမှာဒီတစ်ခါတော့မရိုင်းအောင်တော့ရခိုင်သူရခိုင်သားတွေကအပီပြင်းယုံနေတာကိုကျွန်တော်ရင်မိပါတယ်တွေ့ရှိရမှာဖြစ်ပါတယ်မကြခင်မှာလည်းပဲဒရင်းပေါင်းတွေကြားနေကြတော့မှာပါငပလီကန်းချင်းမှာဘသူကအပန်းဖြေမှာလဲဆိုတာကိုကျွန်တော်မျက်မြင်မြင်တွေ့ရမှာဖြစ်ပါတယ်ဗျာဟုတ်ကဲ့ပါဒီကနေ့ရဲ့ဗီဒီယိုတွေမှာတော့ကျွန်တော်တို့သင်ငန်းချုပ်ကျွန်တော်တို့တော်လန်ရေးကိုအသုံးပြုနေတဲ့ကောဝိတာတောက်ကရုံအချောင်းကိုကျွန်တော်တင်ဆက်ခဲ့တယ်။ပြီးသွားရှင်တော့ရခိုင်ကတော့ရခိုင်လှုပ်လှုပ်နေတဲ့အချောင်းရကိုတင်ဆက်မှုတွေမှာကျွန်တော်ရဲ့မိပါတယ်အာရချင်းနဲ့မယ်လို့ကျွန်တော်မျှော်လင့်ပါတယ်။နောက်လာကဲဒါကတော့ရုပ်ရှင်လေးဗီဒီယိုဖြစ်ပါတယ်နော်။အဲ့တော့ရမ်းမဲကောင်းပါတယ်နော်။တော်လန်ရေးကိုအချောင်းပြုပြီးသင်ငန်းချုပ်ပြီးတော့ဒီလိုမျိုးလှုပ်ရှားနေတဲ့ဟာတွေကတော့ပေါ်ပြီးမှရေးယူနေတယ်နော်။ဘာလို့ဆိုတော့တော်လိုင်းကိုထိခိုက်လာတယ်နော်။နာမည်လည်းပြက်တယ်ဒီတော်လိုင်းရဲ့အတွက်။နောက်ပြီးတော့ဒီရခိုင်နဲ့ပတ်သက်ရင်လည်းဘိုးကြီးထွန်းပြနိုင်ပြောသလိုပဲပြက်ပြက်သားလှုပ်နေတာတွေ့ရတယ်ဗောနော်။ခုနကပြောသလိုပဲတကယ်အောင်မြင်မှုတွေရတော့မယ်လို့လည်းယုံကြည်ပါတယ်နော်။ဟုတ်ကဲ့ပြီးတော့အဆောဆုံးကြည့်ပြလာသူပဲကျေးဇူးတင်ပါတယ်ခင်ဗျာ။နောက်ထပ်သတင်းတစ်ပုဒ်ပြီးတော့ဒီကနေ့ကျွန်တော်ပြန်တွေ့ကြမယ်နော်။